Ladies and gentlemen, guys and girls, my name is Wayne Fogolo, and I'm from San Diego, California. ဒီတင်ကနာမိတ်ဆွေကိုကျွန်တော်ကပါတင်ပေးမယ်ဆိုတော့ return data type အကြောင်းတင်ပေးမယ်။ဥပမာကျွန်တော်ရိုးရိုးရှင်းရှင်းပဲဒီမှာကျွန်တော်က number တစ်ခုကိုလှမ်းဖမ်းထားမယ် show result ကနေ။ဟုတ်ပြီနော်။ပြီးတော့၎င်း number မှာကျွန်တော်က RETY return ပြန်ပေးမယ်။ဘာ၎င်း number ဟုတ်ပြီနော်။ဘာမှမလုပ်တော့ကျွန်တော်အဲဒီ index ဆိုတဲ့ class ထဲမှာ show result ဆိုတဲ့အမှတ်တပ်ရှိတယ်။အဲ့တော့ show result ကိုကျွန်တော်ကလှမ်းခေါ်မယ် SAOW show RESULT result တို့ကျွန်တော်က30ဆိုတဲ့ number ကိုပြီးလိုက်ရင်၎င်း30 number ကိုတော့ return ပြန်ပေးတယ်။အဲ့တော့ return ပြန်ပေးတာကိုကျွန်တော်မဖြေထုတ်လိုက်အဲ့ဒါဆိုရင်ကျွန်တော်က30ကိုအပြည့်ထုတ်တာဖြစ်သွားတဲ့အတွက်ကြောင့်30အပြည့်လာလိမ့်မယ်နော်ဟုတ်ပြီနော်ဒါဘာမှမခက်ဘူးအမှကျွန်တော်ကနည်းနည်းလေးစပြီးတော့ tricky stamp စရမယ်ဒီအရင်တော့ဆိုကျွန်တော်ကဒီမှာလာပြီးစာသားတစ်ခုလမ်းပို့ရင်စာသားတစ်ခုလမ်းပြီးဒီစာသားကိုဒီ number လက်ခံနဲ့ပြီးရင် return ပြန်ပြီးစိတ်ကြတယ်ဟုတ်ပြီနော်အခုကျတော့ကျွန်တော်ကပုံစံပြောင်းအောင်တော့ဘာလဲဆိုတော့ဒီမှာကျွန်တော်ကလမ်းပြီးပို့တဲ့ argument ကိုလမ်းစစ်စီရမယ် integer data type argument နဲ့လက်ခံတယ်ဘာကြောင့်လဲကျွန်တော်တို့စောင့်နေတဲ့ parameter ကintegrity data type parameter ဖြစ်တဲ့အတွက်ကြောင့်အဲ့တော့ကျွန်တော်တို့လမ်းပို့ပြီးသူ30လို့လမ်းပို့မယ်အဲ့30ကတော့ဒီ name ကရပြီ return ပြန်ပြီးတော့ကျွန်တော်အဖြေထုတ်မယ်ပြန်တာမရှိဘူးဒီအထိအဲ့မှာကျွန်တော်နောက်ထပ်ထပ်ပြီးတော့ cancel တော့မယ် return မှာ return အမျိုးအစားကိုကျွန်တော်တို့က string value return ပေးရမယ်လို့ပြောမယ်အဲ့ဒါဆိုကျွန်တော်တို့မှာလာပြီး string လို့လာရေးလို့ရတယ်အဲ့ဒီ string ဆိုတာက return မှာစာရတန်ဖိုးပဲ return ပေးလို့ရတယ်လို့ပြောတာအခုက name ကကြတော့ variable တန်ဖိုးဖြစ်နေ integer တန်ဖိုးဖြစ်နေဟုတ်တယ်မလားအဲ့ဒါမှ refresh လုပ်ကြည့်လိုက်ရင်တော့ပြဿနာတော့မရှိဘူးဒီ integer ကိုကျွန်တော်က string ဖြစ် parsing လုပ်ပြီးတော့ return ပြန်ပေးလိုက်တာဒါပေမဲ့ဆွေတို့ကျွန်တော်ပြရမယ် return ပြန်ပေးတဲ့အခါမှာကျွန်တော်ကလာပြီးတော့သူ့ကို undue and null value return ပြန်ပေးလိုက်မယ်ဒါဆို refresh လုပ်ထားလိုက်ရင် import type error တဲ့ return ပေးရမယ်ဒီမှာနော် return value ofSure result မှတ်တာက must be type of string string data type ဖြစ်ရမယ်တဲ့ return ပေးရမယ်တန်ဖိုးအခုကဘာကြီး return ပေးထားအောင် nine return ပေးထားအခုမှကျွန်တော် string value data type ဖြစ်တဲ့ hello return ပေးကြည့်ဘာမှပြန်တာမတက်ဘူးဒီမှာ refresh လုပ်ရင် okay ပဲဟုတ်တယ်မလား hello အဖြေထုတ်ကြည့်ရဒါပေမဲ့ကျွန်တော်တို့က string မဟုတ်တော့အခြားတန်ဖိုးပေါ်မှာ30လို့ကျွန်တော် return ပေးကြည့်မယ်30ရတော့ကျွန်တော်က custom လုပ်လို့ရတဲ့အတွက်ကြောင့်ပြန်တာမရှိဘူးဒီမှာလာပြီးကျွန်တော် dumping လာလုပ်ကြည့်လိုက်ဥပမာ $sign v ပေါ့ဒေါ်လာ sign v ဆိုရင်ဟိုကလမ်းပေးရ30value ကိုကျွန်တော်တို့က dumping လုပ်မယ်နော်ဒီ pattern ပေါ့ pattern ဆိုပြီးတော့ value ကိုကျွန်တော် dumping လာလို့ကြည့်လိုက်ဒါဆို string အနေနဲ့ return ပြန်လာမယ်ဆိုတွေ့ရတယ်မှာ string နဲ့နော် okay တကယ်အကုန်လုံးကျွန်တော်တို့ဒီမှာ string return ပြရမှာကိုကျွန်တော်က floating point number 10.10 ဆိုပြီးလမ်း 10.1 ဆိုပြီးလမ်းပေးထားလဲပြဿနာမရှိသေးဘူးသူကဒါပေမဲ့၎င်း 10.1 က floating point number မဟုတ်တော့ဘူး return ပြတဲ့ string ဖြစ်တဲ့အတွက်ကြောင့် casting ဖမ်းလိုက်တဲ့အတွက်ကြောင့် string တန်ဖိုးဖြစ်သွားမယ်ဟုတ်တယ်မလားအဲ့လိုပဲကျွန်တော်ကဒီမှာလာပြီးတော့ true for လာပြီး return ပေးမယ် tr ue true ဆိုရင် true ကကျွန်တော် 1 return ပေးတာဖြစ်တဲ့အတွက်ကြောင့် string တန်ဖိုး 1 ကိုကျွန်တော်တို့ပြပေးနိုင်မယ်နော်အဲ့ဒီကောင်မအောင် string ဖြစ်သွားပြီနော်ဒီအချိန်မှာပြန်ပေးတော့ကျွန်တော်ဒီ true က boolean နော်ဒီမှာကျွန်တော်လာပြီးတော့အဖြေထုတ်ပြမယ် verdan ဆိုပြီးတော့ dollar sign true ကိုအဖြေထုတ်ကြည့် true က boolean တန်ဖိုးဖြစ်နေမယ်နော်โอเคအမှမှာကျွန်တော်ကလာပြီးတော့ echo ဆိုပြီးတော့ဒီမှာလာပြီး line break လေးခံလာအောင်ပဲပြီးမှ return ပေးလိုက်ပဲเนาะ line break မဟုတ် horror song နဲ့ line break အဲ့ဒါဆိုမှမင်းချောင်းတားပါလေเนาะ refresh လုပ်လိုက်အဲ့ဒါကြည့်ရအပေါ်မှာကျွန်တော်က true return ပြန်ပေးတယ် true က string ဖြစ်သွားပြီဘယ်လိုဖြစ်လို့ automatic true လीเนาะဒီကောင် string ပေးတာပြောတာเนาะဒီ true ကတော့ကျွန်တော်ပြန်နေတတ်တယ်ဘာ use or undefined constant true ရဲ့ true ပါဆိုတော့ true โอเคนะအဲ့ဒါ refresh ပြန်လုပ်ကြည့်လား true က boolean ဖြစ်ရတာဟုတ်တယ်မလားဒါပေမဲ့ဒီ out က true ကတော့ boolean မဟုတ်တော့ဘာကြောင့်လဲကျွန်တော် return ပေးတဲ့ string ဖြစ်တဲ့ကြောင့် string က parsing လုပ်လိုက်တယ်เนาะအဲ boolean မှာ string ဖြစ်အောင် parse လုပ်လိုက်တာပေါ့ parse parse ပဲเนาะနောက်ပိုင်းကမင်းဆွေတို့ရှိ beginner တင်ကန်းသားတွေမှာကျွန်တော်တို့ json parsing လို့ xml parsing လို့တင်ပြပေးပြီးပြီလीเนาะ parse လုပ်လေသူတော်ပေါ့ပါပေါ့ okay good အဲ့တော့ဒီ return data type ကိုကျွန်တော်တို့စိတ်ကြိုက်တက်မှတ်ရရအခုဥပမာဆိုကြတော့ကျွန်တော် integer data type return ပြန်ပေးမယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်လာပြီးတော့ ID 1 return မှာ ONE လို့ကျွန်တော် return ပြန်ပေးရင်စပြီးတော့အမှားပါလိမ့်မယ်။ဘာကြောင့်လဲ?ကျွန်တော်တို့ return ပေးရမှာ integer တကယ်ပေးလိုက်တာ string value ကြီးဖြစ်နေတယ်။ဟုတ်တယ်မလား?ဟုတ်တယ်နော်ဒီမှာကျွန်တော် integer return ပေးမယ်လို့ပြောထားတာ။ဒါမှမဟုတ်ကျွန်တော်က boolean return ပြန်ပေးမယ်လို့ပြောလိုက်။အဲ့ဒါကိုကျွန်တော် ONE ပြန်ပေးထားရင်အဲ့ဒါဆိုတော့ကျွန်တော်က true ဖြစ်နေလိမ့်မယ်။ဘာလဲ?စာရတန်ဖိုးရှင် true စာရတန်ဖိုးမရှင် false ဆိုပြီးကျွန်တော်ပြီးစင်မှာတင်ခဲ့ပေးပြီလေနော်။အဲ့ဒါမှမဟုတ်ဘဲနဲ့ကျွန်တော်တို့က na value return ပြန်ပေးမယ်ဆိုရင်တော့ဒါဆိုရင်တော့ကျွန်တော်တို့ပြန်လာအကြည့်တက်လိုက်မယ်။ဘာကြောင့်လဲ na type ကို return ပေးထားတယ်ကျွန်တော်တို့လူတာ boolean type ဖြစ်နေလေဟုတ်တယ်မလား။အဲ့ return တန်ဖိုးကိုကျွန်တော်ဒီအနောက်ဆုံးမှာ assign လုပ်လို့ရတယ်။အဲ့လိုပဲလက်ခံရင်လည်းကျွန်တော်တို့က type ဒီနဲ့လက်ခံလို့ရလာပြီ။ strict type programming language ဖြစ်အောင်လို့ဆိုပြီးတော့ PHP ကကျူတာပြောင်းလို့ရတယ်။အဲ့ဒါကျွန်တော်တို့ကံကောင်းလာပဲလေနော်။ OOP ရလာတဲ့လူတွေ Java တို့ C# တို့ကလာတဲ့လူတွေဆိုပြောတာပေါ့ဒီကိစ္စနဲ့ပတ်သက်နေနော်။
โอเคแล้วนอกจากนั้นมาจะเอาเซตด้วยไหมที่นี่ก็น่าจะเอาไปชิซูมิอาเดมาร์เร่ 1 ฟาโคลาวาสันนิโคลาโด